အားလုံးမင်္ဂလာပါအလန်လိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုက် entertainment ကနေအစီအစဉ်အလန်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဘုတ်ကူမြို့နယ်အင်ပင်ဂိတ်ချက်ထိုးနယ်မြေရဲစခန်းနယ်စစ်မှုဆောင်ဂိတ်ရှိစစ်သားများကို drone လက်နက်ကြီးများဖြင့်ပုံကျဲတိုက်ခတ်တိုက်ခိုက်ကြောင်းသိရပါတယ်။မကွေးတိုင်းဘုတ်ကူမြို့နယ်အင်ပင်ဂိတ်နယ်ချက်ထိုးနယ်မြေရဲစခန်းရှိစစ်ကောင်စီတပ်သားများကို drone လက်နက်ကြီးများဖြင့်ပုံကျဲတိုက်ခတ်တိုက်ခိုက်ခဲ့ကြောင်း Young Force UG တပ်ဖွဲ့မှသတင်းနဲ့ပြန်ကြားတာဝန်ခံကပြောပါတယ်။ဖေဖော်ဝါရီ13ရက်ညနေ2နာရီဝန်းကျင်ခန့်ကဘုတ်ကူမြို့နယ်အင်ပင်ဂိတ်ရှိအကြမ်းဖက်စစ်ကောင်စီတပ်သားများကို RC Play များဖြင့်ဘုံဒီရှစ်လုံးထက်မနဲ့တက်ထိုးနယ်မြေရဲစခန်းရှိအကြမ်းဖက်စစ်ကောင်စီတပ်သားများကို60မမလက်နက်ကြီးအလုံးကြီး80ခန်းနဲ့အီနာဂါဘုံဒီ10လုံးခန်းတို့ကိုဘုံကျဲပစ်ချတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။တပြိုင်တည်းတည်းတိုက်ခိုက်ခဲ့တာပါ။တနေရာနဲ့တနေရာကအချိန်သိမ့်မကွာဘူး။ကျွန်တော်တို့ဘက်ကပစ်ခတ်တဲ့လက်နက်ကြီးတွေဘုံဒီတွေကတော့သူတို့စခန်းဝန်းတွေထဲကိုကြာတယ်။ထိခိုက်မှုတော့ရှိနိုင်တယ်။အတိအကျတော့မသိရသေးဘူး။လက်နက်ငယ်တွေနဲ့ရန်သားမျိုးပြန်ပစ်တာမျိုးတော့ရှိပါတယ်ဟု Young Force UG တပ်ဖွဲ့မှသတင်းနဲ့ပြန်ကြားတာဝန်ခံကပြောပါတယ်အဆိုပါတိုက်ခိုက်မှုများကို Aquat People's Defense Force ပုဂူ People's Defense Force မြန်နန္ဒာ Drone Force မန်လီပုဂူမြို့နယ်ပါလာဖားနဲ့ပုဂူမြို့နယ်ပါကဖားတပ်ခွဲနှစ်တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်အလားတူပုဂူမြို့ရှိအကြမ်းဖက်စစ်ကောင်စီတပ်သားများတဆွဲထားရာဆက်မှုဇုံဂိတ်ကိုဘုံဒီရှင်းလုံးထက်မနဲ့ကြဲချတိုက်ခိုက်ခဲ့ကြောင်း Young Force UG တပ်ဖွဲ့မှတင်းနဲ့ပြန်ကြိုက်တာဝန်ခံကပြောပါတယ်။ဖေဖော်ဝါရီ14ရက်နေ့နာနာပိုင်းကဘုတ်ကူမြုံနယ်ရှိစစ်ကောင်စီတပ်ဆွဲနေထိုင်သောစစ်မှုဆောင်ဂိတ်ကို RC Play များဖြင့်ဘုံဒီရှင်းလုံးထက်မနဲ့ကြဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဆွဲထားသောပတ်ဝန်းကျင်တွင်သို့ကြားရောက်ပောက်ကွဲမှုရှိခဲ့ပြီးစစ်ကောင်စီတပ်သားထိခိုက်ဒေဆုံးမှုကိုစုံစမ်းနေဆဲဖြစ်ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကို Adequate People's Defense Force ဘုတ်ကူ People's Defense Force မြန်နန္ဒာDrone Force မာလီဘုတ်ကူမြို့နယ်ပါလာဖားဘုတ်ကူခရိုင်ပါလာဖားမြောင်ပါလာဖားဘုတ်ကူမြို့နယ်ပကဖားတပ်ခွဲနဲ့မှရွှေညာမြေ People Defense Force PKU Ranger သူရင် TR နဲ့ Young Force UG အဖွဲ့တို့ပူးပေါင်းလုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးတော့မြစ်မှုမြို့မှရဲစခန်းနဲ့စီးပွားရေးဘာတွင်တပ်ဆွဲထားသောစစ်တပ်ကိုဝင်ရောက်တိုက်ခိုက်ကာရင်းမာမြေမြို့ပေါ်ရှိစစ်တပ်ထိုင်စခန်းများကိုလက်နက်ကြီးများဖြင့်တိုက်ခိုက်ကြောင်းသိရပါတယ်စကိုင်းတိုင်းမြစ်မှုမြို့ပေါ်ရှိမြင်းမှုမြို့မှရဲစခန်းနဲ့မြမစီပွဲဘာတွင်တက်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်များကိုလက်နက်ကြီးလက်နက်ငယ်များဖြင့်ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်း Dog Killers People Defense Force မြင်းမှုတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောပါရယ်ဖေဖော်ဝါရီ13ရက်ည10:35မိနစ်ခန့်ကလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်း၏မွေးနေ့အထိမ်းအမှတ်နှင့်စစ်အာဏာရှင်အုပ်ချုပ်မှုကိုလက်မခံကြောင်းပြသလိုသောအပြင်မြင်းမှုမြို့ရှိအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များတက်ဆွဲထားရာမြင်းမှုမြို့မှရဲစခန်းနဲ့မြမစီပွဲဘာတို့ကိုလက်နက်ကြီးလက်နက်ငယ်များဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ရာအပြန်လာပြစ်ခတ်တပ်ပွဲ2နိုင်ကျော်ကြာမြင့်ခဲ့ကြောင်းသိရပါသည်။ရင်းတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအများအပြားရှိနိုင်ပြီးအတိအကျသိရှိနိုင်ရန်ဆက်လက်စုံစမ်းနေဆဲဖြစ်ကြောင်းသိရပါသည်။ထို့သောဝင်ရောက်ပြစ်ခတ်တိုက်ခိုက်ပြီးနောက်စကိုင်းမြို့ဘက်မှကားနှစ်စင်းအပြည့်ဖြင့်ဝင်ရောက်လာသောအကြမ်းဖက်စစ်သားများသည်မြစ်မှုမြို့မှရဲစခန်းနှင့်မြမစီပွဲဘဏ်အနီးတစ်ဝိုက်ကိုလက်နက်ငယ်များဖြင့်ရန်တမ်းပြစ်ခတ်ခဲ့ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကို Dog Killers People's Defense Force မြစ်မှု DKPDF MMU မြစ်မှုမြို့နယ်ပကဖမြစ်မှု Local Defense Force MMU Spring Soldier နေဦးရဲဘော်ဇေယျရှင်မြေ MMU မိုးရိုး Revolution Force မြစ်မှုမြို့နယ်အနောက်ဘက်ခြမ်းပကဖ DBBF MMU စသည့်မဟာမိတ်အဖွဲ့များပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ပြီးတော်လှန်ရေးတပ်ဖွဲ့ဝင်များအထူးအခမ်းအရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်အလားတူရင်းမပင်မြို့ပေါ်ရှိအချမ်းပစစ်ကောင်စီတပ်စခန်းများကိုလက်လက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်း Royal Tiger Force ပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောပါရယ်ဖေဖော်ဝါရီ13ရက်ညပိုင်းကရင်းမပင်မြို့ပေါ်ရှိအချမ်းပစစ်ကောင်စီတပ်သားများအထိုင်ချတပ်ဆွဲထားရနေရာများကိုရင်းမပင်ခရိုင်လက်လက်ကြီးတပ်ပေါင်းစုတို့ပူးပေါင်းပြီးလက်လက်ကြီးဖြင့်အလုံး300ကျော်ရှော့လိုက်လုံးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါရယ်ပင်မဆောင်ရဲ့ရဲစခန်းရဲ့စုပေါင်းရုံးရဲကိုတုံးဖွဲ့ခွဲပြီးလက်လက်ကြီးတွေနဲ့ထုခဲ့တာဗျအထိနာတော့လက်လက်ကြီးလက်နက်ငယ်တွေနဲ့ရန်သားပစ်ခတ်တာတွေရှိတယ်။လေးယောက်တန်းရရတယ်လို့တော့သိရတယ်။လော့ဆယ်တော့တည်ဆုံးမှုမသိရသေးဘူး။စုံစမ်းနေတော့မယ်ဟု Royal Tiger Force ပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောပါရယ်။ထို့သောတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်သားများအထိနာပြီးလက်လက်ကြီးလက်နက်ငယ်များဖြင့်ရန်သားပစ်ခတ်ခဲ့တော့လေ။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါရယ်။ဆက်လက်ပြီးတော့
ရေဘုံမြို့နယ်ရွာသာရွာရှိပြူစောတိစခန်းကိုတော်လှန်ရေးတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုင်ကြောင်းသိရပါတယ်။စကိုင်းတိုင်းရေဘုံမြို့နယ်ရွာသာရွာရှိပြူစောတိစခန်းကိုတော်လှန်ရေးအဖွဲ့များကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ကြောင်း Northern Tigers အဖွဲ့တာဝန်ရှိသူတူကပြောပါတယ်။ဖေဖော်ဝါရီ13ရက်နေ့နာနက်တနင်္လာနေ့တွင်စတင်ကရေဘုံမြို့နယ်ရွာသာရွာရှိပြူစောတိစခန်းကိုတော်လှန်ရေးတပ်ဖွဲ့များက drone ဖြင့်ပုံသီးအလုံး30ကျော်ကျဲချခဲ့ပြီးမြေပြင်မှလက်စစ်ကြောင်းထိုးတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ထိခိုက်တိုက်စုံမှုတော့မသိရသေးဘူးဗျ။ပလိုင်းခွေးချာနဲ့ဤတော့ခွေးချာနဲ့ထွက်ပြေးကြတာအတိအကျတော့မသိရဘူးဗျ။73ရက်နေ့တနင်္လာကစဝင်တာမနက်ရှိခွဲလောက်ကြတိမ်မိတာဗျဟု Northern Tigers အဖွဲ့မှတာဝန်ရှိသူတူကပြောပါရယ်။အဆိုပါတိုက်ခိုက်မှုကို Sky Heroes Operation Drone စစ်စင်ရေးအဖြစ် Northern Tigers နဲ့မဟာမိတ်ညီနောင်များက Drone စစ်စင်ရေးအဖြစ်ပါဝင်တိုက်ခိုက်ခြင်းဖြစ်ကမြေပြင်တွင်လည်းရှီဘုံနယ်နဲ့ဝက်လက်နယ်တို့၌ပြည်သူ့ကာကွယ်ရေးအဖွဲ့များစုပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်။Sky Heroes Operation အဖြစ်ရှီဘုံမြို့နယ်နဲ့ဝက်လက်မြို့နယ်အတွင်းဖေဖော်ဝါရီ1ရက်နေ့မှ13ရက်နေ့အထိအကြမ်းဖက်စစ်တပ်ကိုဝင်ဟံမှ drone စစ်ဆင်ရေးများကို14ကြိမ်လုံဆောင်ထားခဲ့ပြီးဖြစ်ကြောင်း Northern Tigers အဖွဲ့မှတာဝန်ရှိသူတူကဆက်လက်ပြောဆိုပါတယ်ဆက်လက်ပြီးတော့ဘီမာနိုင်ငံများတွင်ကြောင်းတက်နေသူများအလုပ်လုပ်နေသူများမြန်မာနိုင်ငံတွင်ပြန်လည်စစ်မှုထမ်းရမည်ဟုစစ်ကောင်စီကပြောဆိုလိုက်ပါတယ်လက်စင်ပြည်သူ 9,000 ကိုစစ်မှုထမ်းနိုင်ပြီးတနည်းလင်စစ်အင်အား 6,000 ရယူမည်ဟုပြောဆိုပါတယ်ဘီမာနိုင်ငံများတွင်ကြောင်းတက်နေသူများအလုပ်လုပ်နေသူများအနေဖြင့်မြန်မာနိုင်ငံတွင်ပြန်လည်စစ်မှုထမ်းရမည်ဟုစစ်ကောင်စီကပြည်တွင်းသတင်းမီဒီယာတစ်ခုသို့ပြောဆိုထားပါသည်။နိုင်ငံခြားတွင်ကြောင်းတက်နေသူများအလုပ်လုပ်ကောင်နေသူများအနေဖြင့်ပြည်သူစစ်မှုထမ်းဥပဒေပုံမှန်15ကတွင်ပါရှိသည့်အရာစစ်မှုထမ်းဆောင်ခွင့်ကိုရယူရွှေ့ဆိုင်းနိုင်ကြောင်းသို့သောထိုသူများအနေဖြင့်၎င်းတို့၏ပညာသင်ကြားမှုပြီးဆုံးချိန်နှင့်အလုပ်တာဝန်များပြီးဆုံးချိန်တွင်ပုံမှန်15ခန့်အညီတတ်မှတ်ကာလပြီးဆုံးသည့်အထိစစ်မှုထမ်းရမည်ဖြစ်ကြောင်းစစ်ကောင်စီကပြောဆိုလိုက်ပါသည်။တင်ကြကာလပြီးစတင်ပြီးပြည်သူများစစ်မှုထမ်းရေးစီစဉ်တင်နာအမှတ်စဉ်တက်တွင်စစ်မှုထမ်းရာအကျုံးဝင်သူအမျိုးသား 9,000 ကိုစတင်ခေါ်ယူမည်ဖြစ်ပြီးတင်နာအမှတ်စဉ်5မှာစတင်၍အမျိုးသမီးများကိုခေါ်ယူမည်ဖြစ်ကြောင်းသိရပါသည်။တင်နာအမှတ်စဉ်တက်မှာစတင်၍စစ်မှုထမ်းဆောင်ရာအကျုံးဝင်သူပြည်သူအင်အား 9,000 လုံးဖြင့်လက်စင်ခေါ်ယူသွားမည်ဖြစ်သည့်အတွက်တနည်းလည်းအင်အား 6,000 ရရှိရန်စီမံထားကြောင်းသိရပါသည်။ဆက်လက်ပြီးတော့အရာတော်မြို့နယ်နဲ့ရေစုံမြို့နယ်ရှိစစ်တပ်တဆွဲထားသောနေရာများကိုတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရပါတယ်။စကိုင်းတိုင်းအရာတော်မြို့နယ်တချင်းကြီးကျေးရွာရှိအကြမ်းဖက်စစ်တပ်ထိုင်စခန်းကိုလက်နက်ကြီး drone များဖြင့်တိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိကြောင်းမုံရခရိုင်တရင်အမှတ်29 Black Dragon Force မှတာဝန်ရှိသူတူကပြောပါတယ်။ဖေဖော်ဝါရီ3ရက်မော်ဂတ်တနိုင်းခန့်တွင်အရာတော်မြို့နယ်တချင်းကြီးကျေးရွာရှိအကြမ်းဖက်စစ်ကောင်စီတပ်သားများအထံတဆွဲထားသောစခန်းကိုမုံရခိုင်အမှတ်29တိုင်ရင်နဲ့မဟာမိတ်အဖွဲ့များက60မမဘုံဒီ22လုံးရှော့တိုက်ရော့ကက်တုံး5လုံး drone များဖြင့်5ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ယင်းတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်တပ်ဖက်များမှလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့တော့လဲတော်လိုင်းရဲ့တပ်ဖွဲ့ဝင်များအထိကိမရှိအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။စစ်ခွေးတွေဘက်ကထိခိုက်ကြာဆုံးမှုရှိတယ်လို့တော့သိရပေမဲ့အရေအတွက်တိတိကျကျတော့မသိရသေးပါဘူး။အခုထိစုံစမ်းနေသေးပါပဲဟုမုံရခရံတရင်အမှတ်29 Black Dragon Force မှတာဝန်ရှိသူတူကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရခရံတရင်အမှတ်29 Black Dragon Force နဲ့အတူမိုင်းမန်သားပြောက်ကြားတပ်ဖွဲ့တပြင်းညိုပြောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။အလားတူမကွေးတိုင်းရေစုံမြို့အမှတ်8ရပ်ကွက်ကတ်ကျော်ဖုန်ကြီးကျောင်းအတွင်တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခဲ့ရာထိခိုက်ဒေဆုံးမှုရှိကြောင်းရေစုံပကဖမှတာဝန်ရှိသူတူကပြောပါတယ်။ဖေဖော်ဝါရီ12ရက်နေ့မိုးလယ်စနေမိနစ်50အချိန်ကရေကျုံမြို့ကတ်ကျော်ခုံကြီးကျောင်းဝင်းအတွင်အင်အား30ခန့်ဖြင့်ဝင်ရောက်တပ်ဆွဲနေသည့်အကြမ်းဖက်စစ်သားများအနေမှစစ်သားအချို့သည်မိုက်ခွန်းတက်တဲ့ပုံ၌ထင်းခွဲနေစဉ်မိုက်ဆွဲတက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိသည်ကိုသိရှိရသော်လည်းအတိအကျစုံစမ်း၍မရဖြစ်နေကြောင်းသိရှိရပါသည်။အရင်တုန်းကလည်းအဲ့ဒီခုံကြီးကျောင်းမှာကတပ်ဆွဲမှုတွေပြီးတော့စွန့်ခွာသွားတာအခုကထပ်လာပြီးတပ်ဆွဲတာတလားလောက်ပဲရှိသေးတယ်။ခုံကြီးကျောင်းမှာကခုံကြီးတစ်ပါးပဲရှိကြ။အခုမိုက်ဆွဲတဲ့နေရာထဲကဝေးတယ်ပြန်လာတက်ဆွဲမြန်တင်ပြီးမိုင်းတူထောက်ခါခဲ့တာအခုကပြန်လာတာတက်ဆွဲပြီးမိုင်းခွဲပေါ်တက်တဲ့ထင်းခွဲနေကြတာနဲ့ဆွဲလိုက်တာမိုင်းခွဲပြီးတော့ထိခိုက်လဲကျသွားတာတွေကိုမိုင်းဆွဲတဲ့ရဲဘော်ကမြင်ခဲ့ပေမဲ့ဘယ်နှယောက်ထိခိုက်ဒေဆုံးလဲဆိုတာအတိအကျစုံစမ်းမရဘူးဖြစ်နေတာဟုရေချိုပကဖမှတာဝန်ရှိသူတူကပြောပါတယ်အဆိုပါတိုက်ခိုက်မှုကိုရေချိုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတပ်ဖွဲ့ဝင်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိအောင်မြင်စွာစွန့်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်